channel ကို like subscribe လုပ်ဖို့မမေ့ပါနဲ့နော်ပရိသတ်များအားလုံးပဲမင်္ဂလာပါ Star Channel ရဲ့မွေးနေ့ဆုတောင်းအစီအစဉ်ကနေပြီးတော့ပရိသတ်တွေအားလုံးကိုကြိုဆိုလိုက်ပါတယ် Star Channel ရဲ့မွေးနေ့ဆုတောင်းအစီအစဉ်ကတော့မင်္ဂလာရှိလိုက်မွေးနေ့ရဲ့မြန်လေးမှာကိုချစ်ခင်ရတဲ့မိသားစုတငယ်ချင်းမိတ်ဆွေအတွက်မွေးနေ့ဆုမွန်လာပြီးပို့လို့ရတဲ့အစီအစဉ်လေးပဲဖြစ်ပါတယ်ဒီနေ့မေလ31ရက်နေ့ကတော့လက်ရှိပြသနေတဲ့ Drone App Your Service မှာမင်းမီပပူယောင်ရဲ့အထက်အရာရှိအဖွဲ့မှုအဖြစ်ပါဝင်ထားတဲ့နာမည်ကျော် Model Minna Lee Su Yeo ရဲ့33နှစ်ပြည့်မွေးနေ့ပဲဖြစ်ပါတယ်လီဆူယောကို1988ခုနှစ်မေလ31ရက်နေ့တောင်ကိုရီးယားနိုင်ငံခွာချွန်ပြည်နယ်မှာမွေးဖွားခဲ့ရဖြစ်ပါတယ်။မော်ရယ်လောကရဲ့ဗရင်တစုလို့တောင်ပြောလို့ရတဲ့လီဆူယောကလက်ရှိမှာရုပ်ရှင်နဲ့အစလန်တွဲတဲ့အများပြတ်အကူနေရပေမဲ့လီရိုအနေနဲ့ကတော့မမြင်တွေ့ရသေးပါဘူး။2006ခုနှစ်မှာနာမည်ကျော်ဒီဇိုင်နာဂျောင်ဝူဂျွန်းရဲ့ Long Costume Fashion Show မှာစတင်ပွဲဥထွက်ခဲ့ပြီးတဲ့နောက်တောင်ကိုရီးယားရဲ့နာမည်ကြီး Fashion အမတ်စစ်အတော်များများရဲ့အဓိကမော်ရယ်ဖြစ်လာခဲ့ပါတယ်။မော်ရယ်နဲ့ပတ်သက်တဲ့စုတွေအများပြားရရှိခဲ့ပြီးတော့ဓာတ်ပုံဆရာတွေစိတ်တိုင်းအကြဆုံးအမျိုးသားမော်ရယ်တယောက်လည်းဖြစ်ပါတယ်။2014မှာ High School Clean Service ဆိုတဲ့ Romantic Hata Salon တွေမှာဒုတိယမင်းသားအဖြစ်နဲ့တရုတ်ဆောင်ပွဲဥထွက်ခဲ့ပါတယ်။အဲဒီနောက်စကားအတော်များများမှာလည်းဒုတိယမင်းသားအနေနဲ့နေရာတစ်ခုရရှိခဲ့ပါတယ်။2020အတွင်းမှာမင်းသား Chanky Yang မင်းသမီး Chin Se-yeon နဲ့အတူပါဝင်ခဲ့တဲ့ Born Again မှာပရိသတ်အကြိုက်နဲ့ထပ်တူကြခဲ့ပါတယ်။လရှိတရားတာနေတဲ့ Drone App Your Service မှာလည်းအခန်းသိပ်မပါဘဲနဲ့ပရိသတ်တွေရဲ့စိတ်ကိုဖန်ဆားနိုင်ခဲ့တာကတော့ Lee Soo-yeol Super Power လို့ပြောရမှာပဲဖြစ်ပါတယ် Happy Birthday to you Happy Birthday to you Happy Birthday Happy Birthday Happy Birthday to you Happy Birthday ပါ Lee Soo-yeol ရေစကန်လေးတွေကနေမိန်လိမင်းသားတယောက်အဖြစ်နဲ့အောင်မြင်တဲ့ဘဝခရီးကိုရှောက်လန်းနိုင်ပါစေလို့ Star Channel ကနေပြုစုမကောင်တောင်းပေးလိုက်ပါတယ်။ပရိသတ်တို့ကကိုချစ်ခင်ရတဲ့မိသားစုတငယ်ချင်းမိတ်ဆွေတွေအတွက်အမွေနေ့ဆုမွန်လာရေးပေးပို့ခြင်းနဲ့ဆိုရင်တော့တောင်းဆိုလိုသည့်နေရက်တောင်းဆိုလိုသူရဲ့အမည်နေရက်လိပ်စာမွေးနေ့ရှင်အမည်နေရက်လိပ်စာအသက်အလားတပုံ၅ပုံနဲ့အတူ Star Channel Facebook Page နဲ့ Messenger မှာလည်းတောင်းဆိုနိုင်ပါတယ်။မွေးနေ့ဆုမွန်လာတွေကိုအချက်လက်ပြည့်စုံစွာနဲ့မွေးနေ့မရောက်ခင်၃ရက်အလုံးကြိုတင်ပေးပို့ချဖို့ကိုလည်းပရိသတ်တွေအားလုံးကိုမြစ်တမ်းနဲ့ခံကျင်းပါရရှင်။ဒီနေ့မှကြောက်ရောက်တဲ့မွေးနေ့ရှင်တွေအားလုံးပဲဒီနေ့မွေးနေ့ကစပြီးတော့နောက်နေ့ပေါင်းများစွာတိုင်းချစ်ရတဲ့မိသားစုဝင်နဲ့အတူကျညက်မမပျော်ရွှင်တဲ့မွေးနေ့တိုင်းကိုပျော်ရွှင်စွာနဲ့ဖြတ်သန်းနိုင်ပါစေလို့ Star Channel ကနေပြုအဆုမကောင်းတောင်းပေးလိုက်ပါရရှင်။